မင်းမြက်ကြော်မလားအေးငါမြက်ကြော်လေကွာဒီပြည်တော်မှာမင်းနဲ့ငါတက်မှုတောင်ကလူထမ်းဆောင်နေကြတာမင်းနဲ့ပါပါတော်မူပြီးမှကွဲသွားကြတာဘလောက်မှမကြသေးဘူးမင်းနေပြီလားမင်းကောင်ရငါမမေ့ပါဘူးကွာမင်းကိုဒီလိုနေရာမှာငါပြန်တွေ့လိမ့်မယ်လို့မထင်တာဘူးကွာဟိုအဲ့ဒါကြောင့်အမှုအမဖြစ်သွားတာပါဟဲ့ငါကြီးမင်းနဲ့ငါနဲ့စုံလုံးလေးကွာအအေးစီစကားကြီးပြောကြစီအေးငါလည်းမင်းကိုပြောကြစီကားကြီးအများကြီးရှိတယ်မင်းနဲ့ငါအအေးစီစကားပြောလို့ရမယ်တင်ပြီးသွားအောင်ကောင်းတော့ပါမယ။ပြန်ဒီမှာခဏနေကြ။အပြန်လာကြ။ဟုတ်ပါစေ။ငါခုတော်လိုင်းကြီးလုပ်နေတယ်ငယ်ရှင်။အင်အားအတန်အသင့်နဲ့စူးစီးမိထားပြီ။အခုလဲလူငယ်မျိုးချစ်တန်းသမားတွေကိုလိုက်ပြီးစီယုံရေးထွက်နေတော့။လမ်းမှာမျက်နှာပြူစစ်သားများကိုတွေ့တော့မနေနိုင်လို့တုတ်တင်ပြီးထွက်ပြေးလာတာပေါ့။တော်တော်အန္တရာယ်များတဲ့လူရဲ့ပဲကွာ။တိုင်းပြည်တွေအဲ့ဒီချက်တွေထည့်ပြီးတော့မစင်းစားနိုင်ဘူးကွာဒီမှာတကယ်ချင်းမင်းလဲဓာရီကောင်းတဲ့တံမှုတယောက်ပဲတခြားတော်လိုင်းရဲ့တက်တွေနဲ့မပူပေါင်းသေးဘူးဆိုရင်ငါတို့ဘွဲ့နဲ့ပူပေါင်းလို့ယောက်ျားသွေးပြကြရအောင်ဒီမှာတကယ်ချင်းမြတ်ကျော်ငါတို့တွေရဲ့ဓာရီတွေငါတို့တွေရဲ့တိုင်းပညာတွေဘလောက်ကြီးကောင်းကောင်းအင်္ဂလိပ်တွေရဲ့တနတ်တွေအမြောက်တွေမရှင်းပြနိုင်ဘူးကွာဒီကောင်တွေကလက်နဲ့မရှိရင်ဘာမှမလုပ်တတ်ပါဘူးကွာမင်းတို့ငါတို့အားလုံးသာစူးစူးစီးစီးညင်ညင်ညွတ်ညွတ်နဲ့သွေးရဲရဲဓာရဲရဲအတင်းဝင်လုံးလို့ရှိရင်ဒီကောင်တွေခွေးပြေးဝယ်ပြေးပြေးရမှာပါကွာအင်္ဂလိပ်တွေနဲ့ရင်မဆိုင်ရခင်ပါတော်လန်ရေးသမားတော်တော်များများလဲဂလုံးနဲ့ဂိုင်းနဲ့တွေ့လို့ထိနာနေကြတယ်ကွာဂလုံးနဲ့ဂိုင်းတော်ငါကယူမဆိုင်ပါဘူးမလငယ်ကြီးတော်လန်ရေးလုံးမယ်ဆိုရင်ဂလုံးနဲ့ဂိုင်းကိုကယူမဆိုင်လို့မရဘူးကွာကလုံးနဲ့ခိုင်းရအခုဆိုရင်အင်္ဂလိပ်တွေရဲ့ကြောထောက်နောက်ခံနဲ့ပီကန်းမှုရရောလွန်းလို့ရောင်းအင်အားကြီးတဲ့ခိုင်းတိုင်းဖြစ်နေပြီကွာစစ်မြင့်တိုင်းသမားတော်တော်များများလည်းကလုံးနဲ့ခိုင်းနဲ့လာပြီးပူပေါင်းနေကြတယ်ငါလည်းအဲ့ဒီတဲ့ရင်ကြားပါတယ်ကလုံးနဲ့ခိုင်းရဲ့တမန်တော်၅ယောက်ထဲကတယောက်ကိုတောင်ရှင်ပြန်ဖို့မလွယ်ဘူးဆိုတာလည်းငါသိတယ်ဒါနဲ့များတငယ်ချင်းရအပင်ပန်းခံပြီးတော့ဘာဖြစ်လို့ခေါင်းမနေချင်းသေးတာလဲမင်းနဲ့ငါလိုဓာကြီးမျိုးနဲ့ဆိုရင်ဂလုံးနဲ့ခိုင်းကိုဝင်တော့အနည်းဆုံးတမန်တော်အစင်တော်တော့ရောက်နိုင်ပါလေကွာ။ဘာပြောတယ်မင်းကောင်။ညက်ကျော်ဆိုတဲ့ငါအသက်တာအသေးခံသွားမယ်။တိုင်းပြည်သစ္စာပေါက်တယ်လို့ဘာတော့မှမလုပ်ဘူးကွာ။သာသနာ့ရဲ့စိတ်တက်ကစမ်းကြည့်တာပါကွာ။မင်းရဲ့စိတ်တက်ကတော့အရင်လေးစားတယ်ကွာ။ဒါဆိုမင်းကိုဘာလုပ်မှာလဲ။ငါတငယ်ချင်းစံနာတိုင်းပေါ့ကွာဟာဝမ်းသာလိုက်တာကွာဒါမှငါတငယ်ချင်းကွာကဲကြောင်းနေကြပါလေကွာမင်းနဲ့ငါလက်မောင်းသွေးဖောက်ပြီးတော့အခုပဲတစ္ဆာဆိုလိုက်ကြရအောင်သိကောင်းတာပေါ့ကွာလက်မောင်းသွေးတဲ့စာရင်အချားနေရာသွေးကိုဖောက်ရင်ပိုကောင်းမယ်တငယ်ချင်းမင်းကိုမင်းအဒီကိုဘယ်လိုရောက်နေရလဲ ဟမ်ကိုမြတ်ကျော်ဟုတ်အဲ့ဒါခုနပြေးသွားတယ်လူကကျမရှာနေကျမရှိတယ်ကိုမြတ်ကျော်ပါဟုတ်လားဘာကိစ္စကြောင့်မလို့ဒီလောက်တောင်ရေးတကြီးပြေးနေရတာပါလေကျွတ်လိုက်သွားရဒီလူတော်တော်မြင်တာပဲဘယ်ရောက်သွားပြီလဲမသိဘူးဘုမာစကားပြောတယ်နေကြတယ်နော်ကျွတ်လိုသွားကြည့်ရအောင်သူနဲ့စကားပြောနေတဲ့သူကဂလုံးနဲ့ကန်ရအမိချစ်သူကတော်လန်ရင်သမားဆိုတော့ပြဿနာရှိနေတယ်ကျုပ်တို့ကသူ့ရဲ့ထမင်းတို့ကိုခိုးပြီးတော့အမိချစ်သူနဲ့ပြဿနာမရှိတော့ကျုပ်တို့နဲ့ပြဿနာဖြစ်နေတယ်
อะไรจะรู้ที่อันนี้แบบที่นี่สร้างที่อ่ะที่นี่มันก็เอาอ่ะมีที่มาเป็นที่อะไร Minggu, minggu baru ngau kulo lewat le. Kumara mau turu bawa gua. Minggu ngah mana yang jauh jauh. Ngah kalau nak gaya, teman lo ngah yau teh. Tanya teman lo. Bah. Muda tidak bawa. Bayi lo gua. Mereka dah ia, ini naya mabel aku, eh? Sekarang mana? Dah kau di. Shemiyo aku lu sangat sibuk lagi bila jitu temai. Ani ya dahia masuk we. Ani dah sana sih lu aku rot dolan itu pun aku bawa mesuhi. Enak dia pilih lama tiga we. Anak lama pilih buku ini aja. Juga dolan ini baris semua dah ubi. Anak pun mesuhi we. Tukur le lulu lala show tuan ni ada buah buat apa aja. Okay, aku jauh dah mencari bisu lo. Tua kau pilih. Time biu cipta lumen Nepal lili. Aku ro time biar ro jontes sili cipta mana? Ngaya janji dia orang yang ni mak. Ho kuli orang nari unsur lo ngaya sini dia alam biar lo. Dahne siapa? Siapa ni mian jo? Naya uteh dahjin sih koi. Beru dahne leme. Di kau ni ngah? Tapi buah ni biro mah tau ngan tanah sana cino. Naya uteh dahjin sih mili sana. Penyanyi ti mak kuah. ยี่กงยี่กันส่วนเนาะประตูตาเรศุราเปียวขัดเลยคุณเลชิตายโลกายตายปีนี้รู้เนี่ยมาเป็นตายปีนี้มีส่วนเลยเสียคิดซะตายปีนี้เช่นนี้ตั้งมาขึ้นแล้วแต่จีลีบาตายยังมีส่วนไม่กว่าโอ้เจ้าส่วนนี้อ่ะเนี่ยเปียบอทัวร์ลาเรลูกคุณเลชิตเรียนจีนี่เลยแต่จีลีบาตายยังเนี่ยเป็นยังไงเลยเสียเฮ้ยเอาดิถ้าส่วนคุณเลชิตายโลกายเรามาตายปีนี้ประตูมีส่วนเลยเสียมองอยู่ ไม่บ้าจ้าเราไม่มีอันทุนี้อะไรนะเสียเลยเสียเลยไปจะโน้มอยู่อะไรแต่ในโลกก็ยังบูรุษอะไรพี่วันนี้เสียเอาปูปีเราคุณยังได้รู้เสียเลยปูปีเราโกงใช้ได้ด้วยเสียเลยว่าจะเอาตัวเราไปเอาไหมส่วนใหญ่จะเอาเราเนี่ยไปก็เสียจอดเนี่ยนี่แหละนักการเงินยังสั่งเจริญรู้จะเอาไปกว่าแล้วชีมีแบบมาเราเราก็การจูจีอู่อ่อนพลานเนี่ยดูการจู ฮันดาลีฮันดาลีเราสู้เราลุลีออมีด้วยอยู่ปุ๊บแต่ส่วนจู่จู่กูลุลีก็เป็นยังสมิสุโรลุลีลูกเชนเนี่ย
ลูกเล็กพากันกูชาบูบางทีก็คนบีว่าเราไม่บ่แต่สิเทียนชาสิเนี่ยเดี๋ยวจะเอาไปเอาเงินกู้เงินเอาแต่ไปตู้เจ้าบ่มาบลูตบ่ท่าเลยสุดาเลยยิ้มจีบาเด็กเหรอบ้าอีอะตาเจ้ากูรู้มีลูกหลานมีอ่ะพี่ตู้กูต้องไปเกล้าเขาบ้าไปเลยเขาบ้ากูส่วนลูกเลี้ยอ่ะบ้าเหยียดได้ไม่ยานเลยพี่สิบปีเนี่ยมึงก็บ้าเป็นยานเลยเล่นเล่นบ่เป็นยานเลยบ้าแต่ไม่เอาเข็มตู้ยงตู้ยงอันเดียร์ดีรู้ลูกเล็กเจ้าล้านไหนไม่รู้
ကိုကြည့်မှုတွေလည်းပေါများတယ်လူလေးဒါကြောင့်လူလေးအနေနဲ့တတိနဲ့သွားလာပြီးလူတိုင်းကိုလွယ်လွယ်နဲ့မယုံကြည်ဖို့လိုလိမ့်မယ်အထူးသဖြင့်မတရားမှုတွေကလွယ်လို့ကိုယ်နဲ့မဆိုင်တဲ့ဘယ်ကိစ္စကိုမှမမှာပါနဲ့လူလေးဆေးချပါပါဘာကြီးရဲ့ဆုံးမစကားတွေကိုကြုံမြင်ပဲပြန်ချနာထောက်ပါမယ် ကျုပ်တို့ရွာတွေလူစိမ်းတယောက်ဝင်လာတယ်ဗျ။ဓမြအဖွဲ့ကကျုပ်တို့ရွာဓမြတိုက်ဖို့လားစုံစမ်းတာလားမသိဘူး။အဲ့ဒါကျုပ်တို့အိမ်ပြန်ဒီခိုင်ပိတ်ပုံးနေကြောင်းကောင်းလေ။ ကျုပ်နောင်ကြီး ကျွန်တော်ခုလောက်မေးချင်တာ။အော်နောင်ကြီး။ဒီရွာလူရဲ့ဘာဖြစ်တာလဲ။ဘာပြောရစကားပဲနားမလည်ဘူး။ဘယ်လိုစားလဲ။အာလူကာ။ဟာဟေး။အာဟဲ့လူနေလူနေလို့လေ။